လာပါရှင် Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာမျိုးကိုအလင်္ကာရေးသားထားတဲ့မိစ္ဆာကူမတင်မင်းခေါ်တန်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ယခုနဲ့ညရာတီမှာခရိုင်းနှစ်များထပ်ပို့ပြီးတော့ပူနေတယ်လို့ဖြူနှင်းစိတ်တွင်ခန်းစားနေမိတယ်။သူမတို့လိုအိမ်တွင်းမှာနေပြီးဘာမှမလုပ်ရတဲ့သူတွေအတွက်တောင်ဒလပူပြင်းမှုတောင်ခန်းစားနေရရင်နေအောင်ကြီးအောက်မှာစာဝင်နေရတဲ့ရှာပွေလောက်ကိုင်းနေရသူတွေအတွက်ဘလပူပြင်းမှုတောင်ကိုခံနေကြမလဲဆိုတဲ့အတွေးကိုဖြူနှင်းကိုချင်းစာတွေ့နေမိလျက်ရှိပါတယ်ဖြူနှင်းရဲ့ဟေ့ဖြူနှင်းနေပူများကြောင်ရက်တောင်တစ်ချောင်းဖြင့်ရက်ခတ်နေပြီးရောက်တဲ့ရရတွေ့နေမိတဲ့ဖြူနှင်းတယောက်မှာအိမ်ချမ်းဝါမှာငဲ့ငဲ့ချင်းအေးမှတကြောကြောအော်ခေါ်နေတဲ့အတန်ကိုကြားလိုက်ရလို့သူမပြောသွားမိတယ်နေလနေခင်းပြင်းနေချင်းစကားပြောဖို့ရှားတော့မှဖြစ်ပါတယ်အေးမရေငါအိမ်ပေါ်မှာလာခဲ့ဟေ့ပူလိုက်တဲ့နေအရေးပါပြောကြမလားမှတ်ရတယ်အေးမကပူပြင်းမှုကိုညှိတွားပြစ်တင်ပြီးရေအိုးစင်မှာရေတစ်ခွက်ကိုအရင်ခတ်တော့ပြီးမှဖြူနှင်းအနီးဝင်ထိုင်ကစကားများတတ်တဲ့သူအကျဲ့အတိုင်းထိုင်နာနဲ့စကားဆာလာတယ်။ဖြူနှင်းငါတို့လည်းဆယ်တန်းဖြည့်ပြီးတည်းကတငယ်ချင်းတွေတယောက်နဲ့တယောက်တမျိုးရင်းနေပြီးမတွေ့ကြတာအတော်ကြပဲနော်။အေးဟာဟိုကောင်တွေကလည်းဘာလို့နေကြလဲမသိဘူးနော်။အောင်အောင်နဲ့ဇော်ကြီးကတော့ဒီလိုပဲရောင်းတောင်အလုံးမရှိအကင်မရှိဖြစ်နေတယ်။ကြားတာပဲ။နင်းလူကြီးမင်းနောင်ကတော့သူ့အမေဈေးရောက်တာဝိုင်းကူပြီးနေတယ်လို့ကြားတယ်ဟာ။ဒေနာမဘာငါလူကြီးလဲနင်းနော်ကြည်သူ့လူကြီးအကြောင်းကြတော့ရုပ်ကြီးရရုပ်ကြီးရကိဟာငါ့ကိုစအောင်ဖြူနှင်းတယောက်တငယ်ချင်းအကြောင်းပြောရင်တငယ်ချင်းများထဲမှာမင်းနောင်လို့ခေါ်တဲ့ယောက်ျားလေးတငယ်ချင်းနဲ့သူ့မကိုအေးမစနောင်နေချင်းကြောင့်ခြင်ထားတဲ့ရက်တောင်ဖြစ်လိုက်ရိုက်နေရအေးမကတဟင်းရင်ရှိပြီးရှောင်းတိန်လျက်ဖြစ်သူ့တငယ်ချင်းနှစ်ယောက်စနေကြပါတော့တယ်ဖြူနှင်းတို့တငယ်ချင်းတစုမှာတမျက်နှစ်ကမှဆယ်နှစ်အောင်ထားကြသူတွေဖြစ်ပါတယ်ဖြူနှင်းအေးမအောင်အောင်ဇော်ကြီးမင်းနောင်တို့မှာငယ်စဉ်ကလေးကစားတူသွားတူအရင်နေ့ဆုံးတငယ်ချင်းတွေဖြစ်ကြတယ်။ငါလည်းအပြင်တိတ်မထွက်ပြတော့ဒီကောင်နေနဲ့မတွေ့ဖြစ်ဘူးအေးမရဲ့။ငါတို့တငယ်ချင်းတွေနဲ့လည်းတစုတစည်းနဲ့ပြန်တွေ့ရအောင်အားလုံးအတွက်လည်းအမှတ်တရဖြစ်အောင်ခရီးတစ်ခုလောက်ထွက်ကြရင်မကောင်းလားဖြူနေ။နေရာလေးဟာဒီလောက်ပူရာကိုဘယ်လိုသွားအောင်မလို့လဲ။ဒီလိုဟာငါဦးလေးရွာကိုသွားမလားလို့ရွာလေးကစိတ်စိတ်ဆွတ်ဆွနဲ့နောက်ပြီးတော့ငါဦးလေးခြံကရွာပြင်တောဆန်နာမှာနှစ်ထပ်အိမ်အကြီးကြီးသူ့တယောက်တည်းနေတာခြံနောက်ကတော့တော်ပဲ။စမ်းကြောင်းနေတောတွေကအရန်ကိုတဘာဝကြတာငါငငယ်ကတစ်ခေါက်ရောက်ဖို့တဲ့အရာနင်းတို့နဲ့အဲ့ဒီကိုသွားမလားလို့အဖေါ်လာညှိတာနင်းကြံစိုးဟာကောင်းတာပဲသွားရအောင်လေနင်းတခါတည်းဟိုကောင်တွေကိုပါသွားပြောနိုင်လေဟိုးမမကျမအအောင်နဲ့ဇော်ကြီးကိုသွားပြောပေးဖို့တာဝန်ယူတယ်နင်းလူမင်းအောင်တော့တာဝန်မယူသူ့ကြောင်နင်းလည်းတည်တာနဲ့ဘာငါလူလည်းအေးမကောင်မဆိုကိဟာဟေးကောင်မလေးတယောက်ရှက်ရှက်နဲ့ရမ်းနေတယ်ငါဟိုနည်းရောက်ကိုလိုက်စားပြီးတော့သွားပြောလာအောင်မယ်နေလဲနေလူစီသွားလိုက်အောင်အေးမကသူမခံချင်အောင်စနောင်ရင်အိမ်ပေါ်မှာဆင်းပြေးသွားကခြံဝါမှာလက်အော်ပြောသွားခြင်းပင်ဖြစ်ပါတယ်အေးမပြောလိုက်မှမင်းနောင်ကြောင့်သူမအတွေ့ရောက်သွားတယ်တငယ်ချင်းများထဲမှာကြံလူများကဆဆတောက်တောက်ဖြစ်အိမ်စည်းဝါးရဲ့အဆင်ပြေပေမဲ့မင်းနောင်ကသူ့အမေဇေယောင်တာလေးဖြစ်မိသားစုရပ်တည်နေရခြင်းဖြစ်ပါတယ်မင်းနောင်မှာအဖေမရှိတော့သူငယ်စဉ်ကဆုံးပါသွားခြင်းဖြစ်တယ်လို့တကပြောပြပါတယ်မင်းနောင်ကအရက်ရှိရှိအသားဖြူဖြူဖြစ်ချောမောတဲ့လူငယ်တယောက်ဖြစ်ပေမဲ့လေသူ့ပုံစံကတွကြမှုမရှိဘူးအမြဲတမ်းသူ့မျက်နှာကအေးဆက်ဆက်ဖြစ်ရှိနေတတ်တယ်မင်းနောင်နဲ့ပတ်သက်ပြီးအထူးခြားဆုံးကမင်းနောင်လေးပင်မှဆွဲကြိုးပင်ဖြစ်ပါတယ်သူမမျက်လုံးထဲမှာထူဆွဲကြိုးကိုအလွန်အယုတ်ဆိုးလွန်းတယ်လို့ထင်မိတယ်ဆွဲကြိုးနဲ့ပတ်သက်ပြီးတကားကမင်းနောင်ကိုသူမမေးဘူးတယ်မင်းနောင်နင်းဆွဲကြိုးကြီးကဘလို့ဟာကြီးလဲဟာလှလဲမလှဘူးဒါကြီးကိုပဲနင်းကတစ်ချိန်လုံးဆွဲထားတယ်နင်းကငါဒါကိုအလှဆွဲထားတယ်ထင်လို့လားဖြူနေရဒါကငါဘဝနဲ့ဆက်ဆက်နေတယ်ပြောဆက်မအောင်ဘလူရီနင်းဘဝနဲ့ဒီဆွဲကြိုးဟာဆက်ဆက်နေရလဲငါဒီမျိုးကမဟုတ်တာနင်းသိမှာပေါ့ဟာငါငငယ်တုန်းကတောရွာလေးတရွာမှာနေတာငါသုံးနှစ်နဲ့မှနင်းတို့မျိုးပြောင်းလာတာလေအဲ့ဒါငါသိပြီးသားတွေပါဟာနင်းရင်ဆွဲကြိုးကြောင့်မပါသေးဘူးနော်အင်းမလာမှာပေါ့အဲ့ဒီအကြောင်းငါငငယ်ကအသေးတန်နေမကောင်းဖြစ်တယ်ငါမေရတော့ငါ့ကိုလက်လွတ်လိုက်ရပြီဆိုပြီးအင်ရှိကနေတရှုပ်ရှုပ်ငုံနေတဲ့အချိန်မှာအဖိုးကြီးတယောက်အိမ်ထဲဝင်လာပြီးကလေးကိုတူးကြည့်ပြရစီလို့ငါမေစီမှာခွင့်တောင်းတယ်။ဇရာပေါင်းစုံနဲ့ပြပြီးလက်လျှော့ထားရချိန်မှာငါမေကရလို့ရညာကြည့်ခိုင်းတာပေါ့။အဖိုးကြီးကသူ့မှာပါလာတဲ့လွယ်ရည်ထဲကစေးဝါးတွေငါ့ကိုထုတ်တိုက်ပြီးတော့ကုတာပေါ့။နောက်ပြီးအခုဒီဆွဲချိုးကိုဆွဲပြီးတယ်။နောက်ပြီးငါမေကိုတေချာမှားခဲ့တာတခုရှိသေးတယ်။ငါကတရေပူခံရတာတဲ့ဒီဆွဲချိုးကိုအမြဲတမ်းဆွဲထားဖို့မှားခဲ့တယ်။နေရကငငယ်တော့ကိစ္စတွေလေဟာအခုနင်းအရွယ်ရောက်နေပြီဒါတွေကိုယုံနှုံးမဲလားအစွဲလန်းကြီးတယ်လို့ငါ့ကိုနင်းထင်မှာပဲ
ငါဒီဆွဲတို့ချုပ်ပြီးအိမ်မိတဲ့ညတညဆိုရင်ငါတိမ်မတက်ခံလိုက်ရတယ်။နင်းကဘလို့ရဖြစ်လို့တိမ်မတက်ဖြစ်ရလဲ။ငါအိမ်မက်ထဲမှာအယုံဆိုးဆိုးအရမ်းကြောက်ဖို့ကောင်းတဲ့လူကြီးတယောက်ငါအိမ်နေတော့ရင်ပေါ့ပေါ့တက်ဖိတ်ပြီးတော့လေပင်းညှထားတိမ်မတက်ပဲ။အဲ့လူကအတော်အားတန်တာငါယုံလို့မရအောင်သိတော့မလို့။အဲ့ဒီချိန်မှာငါဆွဲချိုးသတိရသွားတယ်။ငါအိမ်ရပဲစားကြည့်စပွဲလေးပေါ်ကဆွဲချိုးကိုအတင်းပြီးတော့အတင်းလှန့်ယူလိုက်တော့မှဒီလူကမရှိတော့ဘူး။ဒါအိမ်မက်ဆိုရင်တော့ငါနိုးလာတဲ့အထိအတက်ရှူမဝဖြစ်နေရဟာပြာစမ်းမအောင်နေညိုးနဲ့နေရဲ့ဆွဲချိုးကြောင်ကိုသိကျင်လို့ငါခဏကြည့်ကျင်နေမင်းတော်ကသူ့လေပင်းမှာဆွဲချိုးခေါင်းမှာကြောချွတ်လိုက်ရင်သူ့မကိုလှမ်းပြလာပါတယ်ဆွဲချိုးကိုင်ပြီးလိုက်ချိန်ထူးထူးခြားခြားသူ့မတကူလုံးကျင်ငနေစိတ်တက်လျက်ကြသိမ်းမွေးညင်းများပါထလာမိတယ်ဆွဲချိုးကိုငွေသားပြည့်ပြုတ်လောက်ထားခြင်းဖြစ်ပြီးကျိုးနေရာကွင်းဆက်လေးများကိုအသေးချာကြည့်ပါကငကားတကောင်ပုံကိုဖော်ထားခြင်းဖြစ်ပြီးနဂါးကောင်းကဆွဲပြနေရမှာရှိနေတယ်။ဆွဲပြကြက်စိတ်ခံအဝိုင်းရှိပြီးကြေးပေါ်မှာသူမနားလေတဲ့အခရာများလည်းရှေ့နောက်နှစ်ဖက်ရေးထိုးထားသေးတယ်။တခြားဘာထူးခြားမှုမှမတွေ့တော့သူမမင်းနောင်ကိုဆွဲပြပြန်ပေးလိုက်ရင်ငါတို့ဓာရီကိုအယုံကြည်မရှိဘူးမင်းနောင်။နင်လဲခက်လူငယ်ပြီပြီဓာရီကိုအဲ့တလောက်ထိယုံကြည်မနေပါနဲ့။ဒါတော့နင့်ခံယူချက်နဲ့နင်မဲလေးဖြူနေ။ငါလည်းငါရဲ့ယုံကြည်ချက်နဲ့ငါပေါ့ဟာ။ထိုနေ့ကသူမတို့စကားဝိုင်းဟာမပြေလည်မှုများနဲ့ဆုံးသက်သွားခဲ့တယ်။မင်းနောင်ရဲ့ယုံကြည်မှုတွေကိုလည်းသူမနေဖြင့်အစွဲလန့်ကြည့်မှုတစ်ခုလို့သာခက်ပေါက်ပေါက်သဘောထားခဲ့မိတယ်။နောက်တစ်ချိန်ကြောင်းလန့်စရာဝမ်းနည်းစရာကောင်းတဲ့အဖြစ်အပျက်များကိုသူမသာကြိုသိနေခဲ့ရင်သူမထိုနေ့ကပြောတဲ့စကားတွေကိုပြောဖြစ်မှာမဟုတ်ပါဘူး။ပတ်ဝန်းကျင်အတဲ့မြင်ကွင်းတက်များကြောင့်သူမတို့တစ်ဖွဲ့လုံးကားပေါ်စုညံစွာလိုက်ပါလာတာကြောင့်တခြားခီးတွေတွေကမျက်စောင်းထိုးခြင်းခဏခဏခံနေရတယ်။သူမတို့ခီးစဉ်ကတပတ်ခန့်ကြာမှစတင်အကောင့်ထဲပေါ်ခြင်းဖြစ်ပါတယ်။မင်းနောင်မှာကာပရင်ပေါင်မှန်မှတ်တဆင်အပြင်ရှုခင်းတွေကိုငေးမောလျက်သူမတို့ရဲ့စကားဝိုင်းမှာဝင်မပါပါဘူးမင်းနောင်ကဒီခီးစဉ်ကိုလိုက်ချင်တာမဟုတ်ဘူးသူမသွားခေါ်တော့ညင်းသေးတယ်သူမအတင်းခေါ်ပြီးမလိုက်ရင်တငယ်ချင်းဖြတ်မှဆွန့်လွတ်မယ်လို့ပြောမှလိုက်လာခြင်းပဲဖြစ်ပါတယ်မင်းနောင်အတွက်ခီးစရိတ်ကိုလည်းအားလုံးကဝိုင်းပြီးတော့ကူညီပေးကြတယ်မင်းနောင်အတွက်သူ့အမေဈေးရောက်ရငွေလေးနဲ့ခီးထွက်ဖို့လောက်ထိမပူရှမ်းမန်းအားလုံးနားလေထားတာမို့ဝိုင်းကူညီကြခြင်းပဲဖြစ်ပါတယ်အိမ်မှာဦးလေးရွာကိုကားလန်းတိုက်ရမပေါက်တာကြောင့်ရွာကိုသွားတဲ့လမ်းခွဲလေးအနီးမှာဆင်းလိုက်ကြရင်ခြေချင်းတစ်ခေါက်ရွာကိုဆက်လျှောက်လာခဲ့ကြပါရဲ့ကားလမ်းမကြီးမှာဖဲခွာပြီးနှစ်နာရီခရီးခြေချင်းလျှောက်ကြရင်အားလုံးစနောက်ရင်ပျော်ရွှင်နေကြတာမို့မောပန်းရမှမသိပါဘူးဒီလိုနဲ့ဗကိုးရွမအနီးအိမ်ခြေအနေငယ်ဖြစ်ပွဲစည်းထားတဲ့ရွာငယ်လေးကိုရောက်လာတယ်အိမ်မှာဦးလေးအိမ်မှာရွာထဲမှာရှိနေခြင်းမဟုတ်ဘဲရွာနဲ့အတန်ငယ်လမ်းနဲ့တောဆက်ပြီးမှဆောင်းလုပ်ထားခြင်းဖြစ်ပါရဲ့ဦးလေးရေဦးလေးအတူမကြီးအေးမှာပါလားတငယ်ချင်းတွေလည်းပါလာကြတာကိုလာကြလာကြအိမ်ချံဝိုင်းအတွင်းခြံရှင်းနေတဲ့အသက်50ရွယ်အေးမဦးလေးကသူမတို့ဖွဲ့ကိုအိမ်ပေါ်ကိုရှေ့ဆုံးမှအိမ်စီကိုဥဆောင်ပြီးတော့ခေါ်သွားတယ်အိမ်ကြီးကနှစ်ထပ်ပြင်ထောင်အိမ်အမျိုးအစားဖြစ်ပြီးအိမ်ဘေးနေရာများတခြားရေနံချင်းနဲ့နိုင်တုတ်ထားဟန်ပြင်နှက်ပြောင်နေတယ်ဒါနဲ့တူမကြီးကဦးလေးစီအလေလာလားဟုတ်တယ်ဦးလေးရေတမိတငယ်ချင်းတွေပါခေါ်လာတယ်ဒီမှာတော့လွတ်လွတ်လပ်လပ်ပျော်သလောက်နေလို့ရပါတယ်ငါတို့တို့တူမတို့ယောက်ျားလေးတွေကအပေါ်ထပ်မှာအခန်းလွတ်တည်းရှိတယ်အဖလိုက်ပြပေးမယ်။မိန်းကလေးတွေကတော့အောက်ထပ်မှာနေကြပေါ့။ဒါနဲ့မိတ်ဆက်ဖို့မိနေတယ်။အဖနာမည်ကမြသားတဲ့။တူမတို့လည်းတယောက်စီအသေးသေးမိတ်ဆက်လိုက်ကြပြီ။ယောက်ျားလေးများကိုအပေါ်ကိုဦးမြသားအခန်းသွားပြနေချင်းတူမနဲ့အေးမှလည်းအောက်တက်ရှိမိဖို့ချောင်းနဲ့ကပ်နေတဲ့အခန်းတစ်ခုမှာနေရာယူလိုက်ကြတယ်။ညနေစာအတွက်ခြံထဲမှာရှိတဲ့ခရမ်းသီးညို့သီးများခိုးဆွပြီးချက်ပြုတ်လျက်မိဖို့ကြောင့်အတွင်ဥမြတာဝေထရန်တူတဲ့အသားကြကိုကြောလိုက်ခါအားလုံးရေမိုးချိုးပြီးညနေစာစားလိုက်ကြပါရယ်တောတဘာဝမို့လျှက်စက်မီမရှိရကြောင့်စီမီခွက်ထုံးကအားလုံးအိမ်ကမ်းမှာစုထိုင်ရင်းမှဥမြတာမှငါတူမတို့ရောက်လာတာအတော်ပဲမနေ့ပြန်အပါတခြားရွာကိုစေးကုထွက်เสียရှိတယ်အိမ်ဆောက်ရပြီပေါ့ဘယ်ချိန်တော့ပြန်ရောက်မလဲဦးလေရွာကနည်းနည်းဦးလန်းနေမနေ့လင်းနေလာခေါ်မှာတညာအိတ်လောက်တော့ကြမယ်ကဲဦးလေးအိတ်တော့မယ်မနေ့စောကြီးထားရအောင်မယ်ဦးမြတာအပေါ်ထက်သူ့အိယာစီကိုသွားတော့သူမတို့လည်းခရီးပန်းလာတာကြောင့်အိတ်ခန်းစီကိုအတီးတီးဝင်လာခဲ့ကြပါတော့တယ်။သူမနဲ့အေးမကနှစ်ယောက်တခန်းယူထားခြင်းပဲ။ယောက်ျားလေးများကတော့အပေါ်ထက်မှာသုံးယောက်ခန်းတခန်းလေးစုအိတ်တယ်လို့အစောကစကားဝိုင်းမှာကြားခဲ့ရတယ်။အေးမဒါနဲ့နင့်ဦးလေးကစေးကူတယ်ဟုတ်လား။အေးပြောဖို့မိနေတာဦးလေးကတိုင်းရင်းစေးစရာကြီးလေ။ပယောဂါတွေဘာတွေလဲကူတယ်။ကဲညံ့နေပြီ။ငါအိတ်ချင်နေပြီနင်မအိတ်သေးဘူးလား။အင်းအင်းငါလည်းအိတ်တော့မယ်။ခရီးပန်းလာတဲ့အချိန်ကျတော့မနေ့နေ့မြတ်မှသူမတို့အဖွဲအိယာမှာနိုးလာကြတယ်။အားလုံးရေမိုးချိုမျက်နှာသိရင်
သူမတို့မင်းကလေးနှစ်ယောက်ကအာလုံစားရမနှက်စားအတွက်ထမင်းကြော်လိုက်တယ်။အေးမဦးလီကတော့ဘယ်ချိန်ကလေးကအိမ်ကနေထွက်သွားလဲမသိဘူး။သူမတို့နိုးလာတော့အိမ်မှာမရှိတော့ဘူး။အာလုံစားတော့ပြီးချင်း။ကဲအေးမနင်ပြောတဲ့ရေတံခွန်တွေစမ်းကြောင်းနေဘယ်မှာလဲဟာငါတို့ကြည့်ကြလာပြီ။အေးမဟာခဏနေငါလိုက်ပြပါမယ်ခဏနေပါဦးဟာ။အေးမကအောင်းအောင်မေးကိုပြန်ပြေးလိုက်ရင်ငါတို့ခဏနေကြရင်တောရဲကိုသွားကြမယ်ဟဲ့။အိမ်နောက်ဘေးတောဆက်လေးမှာတစင်ရှောင်းလာကြရင်တောနှစ်ပိုင်းကိုရောက်လာခဲ့ကြတယ်။ဝါးလှလိုက်တာမိုက်တယ်။ဒီလိုနေရာမျိုးရှိနေတာတကူးတကလာရကျိုးနှက်ပါတယ်အိမ်မကြီး။သူမတို့လူစုပတ်ဆက်မှာတယောက်တစ်ပေါက်စူညံစွာအော်ဟစ်ပြောဆိုလိုက်ကြခြင်းပဲဖြစ်ပါတယ်။အတန်ငယ်ကျဲတဲ့စမ်းကြောင်းလေးတစ်ခုဟာသူမတို့ရှေ့မှာရှိနေပြီးရေဟာဒူးစင်းမြုပ်ယုံခန့်လောက်တာရှိကကြည်လင်စိမ့်မြနေလျက်အောက်ခြေမှာကြောက်တုံးတွေရေထဲမှာအယောင်သွေးစုံလင်စွာကူးခတ်နေတဲ့ရွှေငါးလေးမြောက်ဝင်တွေ့နေရပါတယ်။ဟေ့မင်းနောင်နင်မပြောဘူးလား။နင်းကြည့်ရတာငိုင်းတိုင်တိုင်နဲ့ပြောပါရဲဟာ။နင်တို့ပြောနေရမြင်တော့ငါလည်းပြောပါရဲ။သူမမေးကိုမင်းနောင်ကအေးဆက်ဆက်ပြန်ဖြေနေရကြောင့်စိတ်တူပြီးတော့မင်းနောင်ကိုရှမ်းတွေ့ရန်လို့ဖြူနေရေတောပန်းလေးတွေဒီဘက်မှာအရန်လာတယ်ဟာလာကြည့်ပါဦး။စမ်းချောင်းလေးဘေးတစ်ချောင်းလှပစွာပေါက်ရောက်နေတဲ့ပန်းလေးမြောက်ကြည့်ရင်အေးမှလှန့်အောင်နေရကြောင့်သူမလည်းမင်းနောင်ကိုရှမ်းတွေ့မဲ့စိတ်တွေမိသွားကအေးမထံကိုအပြေးသွားလိုက်မိပါရဲ့အောင်းအောင်ရေဟိုတောင်ကုန်းပေါ်တက်ကြည့်အောင်ကွာအဲ့ဒီကလှမ်းကြည့်ရှုခင်းတွေဟာတအားမိုက်မှာအေးကွာတက်ကြည့်အောင်မင်းနောင်လာကွာဇော်ကြီးစကားအောင်းအောင်ကထောက်ခံလိုက်ရင်မင်းနောင်ကိုပါဆွဲခေါ်လိုက်တယ်ဟေ့ငါတို့တောင်ပေါ်ခဏတက်မလို့နင်တို့အောက်မှာပဲစောင့်နေကြတော့အေးတိတ်မကြနဲ့နော်အောင်းလှမ်းပြောတန်ကြတာကြောင့်သူမပြန်ပြေးလိုက်ခြင်းပဲသူတို့သုံးယောက်တောင်ပေါ်ကိုကုတ်ကက်တွေ့တက်ပြီးတောင်ထက်ရောက်တော့ငါမပြောဘူးလားဒီရကြည့်ရင်အတော်လှမယ်လို့အေးကွာမြင်ရတာတွေကတကယ်ပကြီးကားတစ်ချက်လိုပဲ။နှစ်ယောက်ပြောစကားများကိုမင်းနောင်ဘာမှပြန်မပြောမိဘူး။ဒီကြီးလာတဲ့လမ်းတစ်လျှောက်သူ့စိတ်တွေလေးလံနေသလိုညကလည်းအိမ်မဆိုးတွေမှတ်နေလို့စိတ်များလေးလံလျက်ရှိပါရဲ့။အအောင်နဲ့ဇော်ကြီးတို့နှစ်ယောက်စုညံစွာအော်ဟစ်ပြောဆိုနေမှုကြောင့်မင်းနောင်တောင်ကုန်းထိန်မှတယောက်တည်းခွဲလျက်တခြားတစ်ဖက်ကိုရှောက်လာခဲ့မိတယ်။မင်းနောင်အော်တန်ကြောင့်အအောင်နဲ့ဇော်ကြီးလည်းစကားစားပြက်ကအော်တန်ကြတဲ့နေရာကိုအမြန်ပြေးသွားကြတယ်။မင်းနောင်မှာတောင်ထိပ်မှာနွေပင်များရပ်ဖုံးလျက်ရှိနေတဲ့လှန်ကူထိတ်ဝါတစ်ခုကိုမမြင်ပဲတနင်းလိုက်မိကအောက်ကိုအချိန်နဲ့ပြုတ်ကျသွားခြင်းဖြစ်ပါတယ်။ဟာမင်းနောင်အောက်ကိုပြုတ်ကျသွားပြီ။ဇော်ကြီးဘယ်လိုလုပ်ကြမလဲ။မင်းနောင်မင်းနောင်မင်းနောင်မင်းအောက်မှာရှိနေလား။သူတို့နှစ်ယောက်စိုးရင်တကြီးအော်ခေါ်တဲ့အတန်ဟာကိုအတွင်ပဲ့တင်ထက်လျက်ရှိနေတယ်။ဘယ်လိုလုပ်ကြမလဲဇော်ကြီး။အောက်ခြေထိလည်းမမြင်ရဘူး။မင်းနောင်တည်သလားရှင်သလားလည်းမသိဘူး။အောက်သွားကြည့်ဖို့ကလည်းစဉ်မမလွယ်ဘူး။တောင်အောင်ချီမှာဝင်ပေါက်ရှိလို့ရှင်ညာရှာကြည့်ရအောင်အောင်ရဒီတိုင်းနေမဲ့တူတူအေးဟုတ်တယ်အေးမာတို့ဖြူနှင်းတို့ပြောပြီးတော့ဂူဝင်ပေါက်ရှိလို့ရှင်ညာလိုက်ရှာကြတာပေါ့ဟင်ဒါကဇော်ကြီးကနွေပင်တချို့နဲ့ရစ်သွေးလျက်ရှိတဲ့အရာတစ်ခုကိုဆွဲဖြုတ်လိုက်တယ်မင်းနောင်ရဲ့လယ်ဘေးမှာအမြဲတမ်းဆွဲနေကြဆွဲကြိုးပင်ဖြစ်ပါတယ်ဆွဲကြိုးကဘလို့ကနေဘလို့ပြုတ်ကျခဲ့မှမသိဘူးဆွဲကြိုးအားဇော်ကြီးကအဲ့အတွင်းကောက်ထည့်လိုက်ရင်နှစ်ဦးသားတောင်ပေါ်မှာစိုးရင်တကြီးဆင်းလာခဲ့ကြတယ်နွေပင်များဖောင်းနေတဲ့လှိုင်ကူဝါအားတက်နှင်းကကျောက်အတွင်းပြုတ်ကျလာတဲ့မင်းနောင်ဟာဂူအောက်ခြေမှာရှိတဲ့ကြီးမားတဲ့ကြောက်ရွံ့တူကြီးတစ်ခုအပေါ်ပြုတ်ကျကအသက်ပြောက်သွားခဲ့ရပါတော့တယ်။ရုပ်တူကြီးကမျက်လုံးပြူပြူအဆွဲငေါငေါဖြစ်ကြောက်မက်ပွဲကောင်းခြင်းနဲ့အတူဥကောင်းထိတ်မှခွက်ပုံစံခြိုင်လေးတစ်ခုရှိနေပြီးရုပ်တူကြီးပါးစပ်ကိုကြောင်မြောင်းလေးတစ်ခုကဆက်သွယ်ထားတယ်။ရုပ်တူကြီးထိတ်မှပြုတ်ကျပြီးကန့်လန့်တင်နေတဲ့မင်းနောင်ရဲ့ခန္ဓာကိုယ်မှသွေးများဟာကြောက်ခွက်အတွင်းစီးကျရာမတဆင်ရုပ်တူကြီးရဲ့ပါးစပ်အတွင်းကိုဝင်ရောက်သွားခြင်းနဲ့အတူကူကြီးတစ်ခုလုံးတိတ်တိတ်ခါတုံ့လွတ်သွားလျက်အနက်ရောင်ဝိညာဉ်တွေဟာကူနေရတခြားဟိုဒီတိုးထွက်လာလျက်မင်းနောင်ရဲ့ခန္ဓာကိုယ်အတွင်းတိုးဝင်လာကြပါတော့တယ်။ဘာ?မင်းနောင်ကိုယ်လေးပြုတ်ကျသွားတယ်ဟုတ်လား?ဟုတ်တယ်ဖြူနဲ့ငါတို့လည်းအောက်ကိုဆင်းမလို့မလွယ်ရနဲ့တောင်ချေမှာကူပေါက်တွေ့လို့တွေ့ညာအမြန်ဆုံးပြန်လာကြတာ။အော်ဒါနဲ့ဒီမှာမင်းနောင်ဆွဲကျိုးသူ့ကိုယ်လေးပြုတ်ကျတော့ငါကြံခဲ့တာရော့။သူမမင်းနောင်အမြဲဆွဲနေကြဆွဲကျိုးကိုဇော်ကြီးထံကိုလှမ်းယူရင်မင်းအောင်အတွက်စိုးရင်စိမ့်နဲ့ရှာကြီးတငင်ငူးချလိုက်မိတယ်။ကဲငါတို့ဒီတိုင်းနေလို့မဖြစ်ဘူး။တောင်ချီမှာကိုပေါ့ရှိမရှိအမြန်ဆုံးလိုက်ရှာရအောင်။အအောင်စကားကြောင့်သူမတို့လူစုတောင်ချီကိုပြေးလွှတ်သွားကြကကိုပေါ့ကိုလူစုခွဲကလိုက်ရှာကြမိတယ်။10မိနစ်ခန့်ရှာဖွေပြီးမှဟေးဒီမှာကိုပေါ့တွေ့ပြီဟေး။အေးမဝန်တာအာရအဟဲတန်ကြောင့်သူမတို့လူစုဝန်တာအာရအေးမစီကိုအပြေးသွားရောက်ကြမိပါတော့တယ်။အေးမကခြုံပေါ့တစ်ခုနောက်ွယ်မှာရက်နေပြီးအတန်ငယ်ကြီးတဲ့ခြုံပေါက်ကဂူဝါကို꿰ထားတာကြောင့်အလွယ်တကူဂူဝါကိုမမြင်ချင်းပင်ဖြစ်ပါတယ်ဂူပေါက်ကအလွယ်တကူတွေးဖို့မလွယ်ဘူးနင်ဘလို့တွေးရလဲအေးမ
俺嘞兄弟的刚超跑太稳当了，来接人，俺庙里没对了哈。都嘛没阿姨妈家变皮来请教面，古镇我两姐姐，伢龙姐那么样来找，这古龙阿妈没联系呗，伢龙奶奶见那样来看嘛，都嘛罗些呢，古帮些嘛。阿哥先不，你家这俺这看对了伢嘞，给俺罗古来问下，恁侬俺那古来开家，留住么关心恁咯。 俺家自家送，都个人先买五张三段银，都拿马烧鸡生啊。都嘛那姨妈干那送马来生家嘞。估计准备收产一生那个，奥多多那年嘞多，领导请那个把那送你嘞。都嘛是一转过转过三文拉个嘞个，是一转的送的哥哥收银台了那的喽。这送的要个都嘛罗陪个三姐那的喽看啥样嘞。都嘛罗陪嘛，别个你不如问下妹妹的嘞，过转阿玲阿妹妹里撇上那家银。 古镇的亚妈都马路多嘞，两百多嘞。给，两人送多呗。谁在大路没羊肉？便用买些肉嘞。地下下家忙嘿，没能是你都看样的吗？地马难送你啊，你来对单位骗你耶。俺屋里俺屋的眼睛属于哪位？特别买个那干里面的大米嘞。俺这家家里买的羊毛，都马爸妈妈表达了吧哦。地马米着的可呗，烧鸡米着白噻，米要你地下下家用没得看了。这给俺姑俺爸妈。 家人莫不，你也来我两面奶奶不嘛那？特别没来俺家谁见那谁呀？俺那些家伙的苦真嘛，跟人家是米着过对喽，是来到这的着急是嘛，难当来钱没？俺家都俺你对伢的照看真嘛，跟人家是米着过，哪有随便来钱？俺庙领导一撇撇的苦撇来的，都路走伢不着嘛，照顾那伢老少来了耶，这就这一米了，这不来个半段钱没？立马看着看谁伢喂？ 俺家跟人家是没照顾，俺们也没装男人，本来也古把古烂回来钱，都马路来米样皮，俺那古来问家娃娃嘞，哈，他妈没那黑，俺家问他阿爷，我表弟那都，遇到别人家人的阿妈，没那妈都那龙家刚才谈的那个对来啥娃嘞，没那，没把门撇破那问他来的，到底阿不瓜，把门撇的，俺们没对阿爷说人的啦，撇呀撇呀，干的路不？ 都嘛也问他阿爷自家的那都，阿龙都要他把表现上学习，没那个玩物不陪你家嘞，没那个爸妈变么表，一些啥的都嘛如果记你嘞。他这边没那恁的家帮什么，都嘛如果在土的里按我们么撇包，俺都要他米照片古本那个小姐人，没那表姐呀古真话不毛钱呢，按我那米嘞。他那面的面积嘛表姐比爸妈撇大长没，土土土真话来得的。 古江边嘛，芝麻被张麻婆搞呢，小鸡都要过来，没有阿妈对来家嘞。特别买了阿龙表兄弟节目，没能给啥个那么阿龙个表表，谁个他嘞？偏家呀，古人嘛你呀，阿带出来没话哦，没能来变对你呗。阿龙家古人嘛，你真是没事啊？阿龙个两表来钱没？都嘛那小鸡家没能啊，别的别的家是嘛对哩，阿妈家是走嘛特别。 俺家能嘛？每周感应来开巴罗人。俺阿妈拿手嘛来拿人，都是他妈不会么讲骗你们的。俺老古边要到，俺家阿婆没得地呗。啥文呀？古看嘛古没到那位家的车进来的。哎，俺二婶婆俺屋头那个阿面别进来没嘞？都是啥那些个阿林阿妹别家的木头他们差没嘞？古老的那阿妈，对等爷爷呢用力的讲的送你那个对来伢子没？阿昂，爬楼里来嘞。 多加没来过，一来一来呗。阿宝妈着急耶，我可担架，每到过别场人，过别个别转两开巴罗人，过别嘛人家给忙啥呗，表那边，都罗露宿，挨我边要到，没能个看木来说咯。阿宝在看嘛，来得他给边，都嘛罗露宿，人家啥个，个头个也是蛮硬，是木车个，人家啥啥来家嘞，啥道别看来嘛，苏伟英，是美国厂个，你来个家用太冷木瑞个哈大片。 边边表里没家人家，伢谁那看没谁嘛撇把哩？没那个伢你咋哩没烧？哎你呀，得大爷啷么丢？都来帮俺表家来谁呢？母老你都撇麻烦哈？给伢那那位哎呀啊！那嘛，俺若没那多，谁里把里多回伢没？俺家自家玩过，送得来钱撇把哩。他妈若那样，俺看回来钱，票呢？俺那看那老来开完了，俺应当得钱了。你伢哩哈，俺爱钱那位。 但没有被那么大人多得，再来没为啥？哎呀，你还来俺家路吧哈？没来不啊？俺爱吃那路爱呗。
Sang kau mi cung ini dapat le ide tu ma ada caci ye. Ima dia yau cang yang thailand sa. Ina tu ada meh ye tu ma tu yang pion lai mi ye. Tukega ima dia ye cang dalon lo. Tu ma dia meh ni tu ngalai mu poce me. Tu ma lem ai cinti lo. Ni lega cang ni gu pion tu ye. Me nang ku bau ma pion cang bi terin caci. Tu ma jen tu ma kan sa na yang pion tu mi ye seko. Aku ma sya yang sa pion tu ye. Tersete ni lega me nang sui ju li gu ting tara gu teriya ka. นี่เลยก็วิ่งเองจีเอกเทมาเทท่ารักกูแต่ที่ยาลูกยังอยู่ไล่ไปอีมาเดียวอินดาตัวรักกูที่พยายามลาเดียวเอ็งเนี่ยอินดาก็ชิลังอาเสียกว่าเราตัววีเลยทุ่งพี่เนี่ยตัวมันนั่นไม่ออกคอบิโซจีเนี่ยอ๋อปอมากระไรแค่พี่เส้นลาจ่ายตัวมันเลยแข็งพิงกระไรแค่พี่ทรายมีเลยไม่รู้อะไรเหรอแล้วจะจานเนี่ยพับพี่ลาจ่ายเลยไม่น่ามาชิลเอาไปรู้ไม่น่าเปล่าตัวไปหรอละไม่น่าเปลี่ยวตัวตัวเลย เอาเลยไม่เดียวมารู้แค่ในยาตัวไม่น่าตัวเอี่ยมมาไม่ตัวเราท่านเนี่ยพอท่านมาแค่สิ่งที่นี่มาจะไล่ชาจาระพอท่านตัดนั่นตัวเลยไม่น่าไม่เชียวมารู้ท่านเนี่ยเอาท่ากูเส้นหาจาระตัวมาไม่จะก้าวเอาในโซจิอาตั้งเลยสิพี่นี่จะเจ็บเพียบไปตัวมารู้ต้องยังเอาท่ามาหูดีๆไล่จีมีเรื่องไม่ตัวเด็กแกก็เอาท่ามาช่างเสียนี่ก็เลยยามยามซาซาไม่เชียวมารู้ไปรู้เรื่องจำเลยไม่น่ากับมารู้เปล่าตัวเลยที่เชิงจีเอพยันทว่าชาวัวเลยยันนั่นเองวิ ตัวมาสกัดจากเอาในโซจีเลยเส้นสามยาพี่ในพี่เนี่ยทัวร์เชนเอ็งเด็กก้าวเข้าแต่งจ้าลายยาละเจ้าตัวมารู้ต้องยาวมีลงหน่วยก้าเอ็งเด็กก้าวว่าสิ่งก็มาได้ไม่แม่เนี่ยพี่ดูจีไรไม่จ้าเลยประตูเลี้ยวไม่ติดตะก้าวเข้าเนี่ยไม่นอนเทเนอ้าวก้าเอ็งเด็กก้าวว่าสิ่งตัวนี้ตะก้าวจะเปลี่ยวก้าตะก้าวพูดอะไรเจ้เฮ้อป่ะเอ็มาอุลีพี่ดูด้วยลายยาละเจ้าวันตาตัวมีเลยเอี่ยวเด็กกว่าอาซาโรย่าเอ็มรู้เว้ ถ้าเป็นแม่เมนูจีเบสุรสิมชาลาเจ้าอาเชนเปียลาระท่านเองอัตุมาเนี่ยผู้กองลีรุยอมตุยวาละไอจาวิละอะคุมาตุมาอีมาอัตรียาไรเจอีมาโรเอ็งนาตัวรักคู่ดีเปียมลาเดียวเมนังกาเปียวเนี่ยปะเฮ้ปะลูอะพะน้าเลี้ยงเปียวเปียจาวาอ๋อตุมากาเป็นเมนังคู่เรียเปียวใจยามาซาชิกาอะเปียเปียอาลงกูอัตุชงเปียวเปียไรเจอีมาเออุลีพิจตัวเมนังกว่าคะแนนเดชเปียตัวไรเก ชีดมียาลูเรอเนี่ยมาเวสูนิจาร์อเอ็มเปียมาดูมามาทว่าจานเนาะอาพี่ลูเรอุเลตัวมารู้ต้องยาวประจำมาลูกเนี่ยพี่ดูไม่ไล่ไม่เจ๊ไหมน้ามาอธิษฐานเชื่อมยาไหมอากูเชื่อมียาเราอุเอ็มมาเชียลูเรอัลเทมาเวอาลงสูนิจาร์อุเลเอ็มมาเปียมาลาเดียวเอ็มนาตัวตาจานเอวีแต่มีตัวก่อนแล้วไหมโซจิเนี่ยมาได้เชื่อไรแค่เอ็มมาอุเลพี่ตัวขี้ยาวมาใส่เป้ตัวเลยเดือมาพี่สีพี่สียาเรือทุกขาอัลลูชงนี่เจ๊ ตัวมันเนี่ยโซจิเลยมีผู้ชายน่าพิจารณาแต่มีแต่ละเนี่ยทว่าไหนเอ็งน่าเป็นสิ่งกูลากเข้าจาวารีเอ็งดากูตัวอย่างเล่นเล่ามาอีมาเดียวตัวมารู้กูจะไปเยี่ยมเยี่ยมสิ่งนี้เชิงกูแล้วในตัวมีอย่างเอามาจะไปอันนี้ท่านในตัวลายยาเลยเฮ้อีมาพาลูนี่อะไรเนี่ยอุลียาวเนี่ยเวลาเอ็งเนี่ยเปียกเวียนเอาตัวมาเอาเปียกนี่เดียวอีมากาตัวเนี่ยมาใส่ตลอดตัวโตมีอะไรไม่รู้เพนเนี่ยยามเยี่ยมนี่บารอเลยตัวมาเลยเสียไม่ใช่รอเบ อีมาอันนี้อยู่ตัวก้าปะคงกับไก่เราเองตัวมาเป็นกุศลเลยไล่มีเอ้เฮ้อีมาอีเปียวนี่อะไรเอามาเลยตัวมันเล่นมาแต่มีเบี้ยวจ้ามาเจ้อีมาป้องสังกาสเปียนพยูพเย่ยันนาชีจานเอเบ้เจ้าซีจีมีวุ้มยาเพ่ตัวมาเอาใส่จีลาจ้าเมียนเพ่ไปเฮ้อีมาพับเพียวนี่อะไรลาอีเนวุ้ยเอาอีมากาเช้ากะกะลีเดนเออินหลุดคนในตาเพียนเพ่เบ้เซมิเชสวาเซคอร์เรตัวมันเอาไล่ปลาลาไว้ ตัวมารู้เองเอาใจยังต่ออีมาอุลีพี่ตัวตัวมารู้ก็ยุ่งไม่ใส่อาลังเอาไปอัลลูชงนี่เลยเอาโก้ตัวลงเงียบๆกูยิ่งใครนี่เลยแกล่ะจ้ะที่นี่มาอาลังสู้นี่จ้ะตัวมารู้เอแกนแจมเปียมาอาลังสู้ทันไปอีมาอุลีบาสลงเลยเสียงเดือดซาสร้างจีนนี่มีเลยอีมาอุลีพี่ตัวแต่จะมาตัวน้ำเลยเดือดมันเดือดหนุ่ยอาศัยมาเปียยุสบีที่มันจูมีอาชกาตัวมารู้รู้สู้กูไว้หลายปีตัวกูรันซีเจ้าวันนี้หลายเดย์ไปทายเองเด็กกามาจะพี่พี่ป่วนหลายปี ดูเดียวเองนึกว่าจะเชิญเราเหมือนไรไม่น่าเพื่อนตัวนี้อะไรมารู้นิมจังรู้สิปุ่นนี่เลยให้กับไม่น่าเพื่อนตัวนี้เลยล่าเลยกว่าไม่น่ากับตัวพี่สักการ์เลยก็ลีท่าเจมชีเว่ซีวันก็เล็บไปเฉาอย่างตัวอุ้ยเทวเวมลาบ่าวอาลงเดียวมาเปลี่ยนมาทว่าจานเนี่ยถ้าไม่น่ามาหัวโตอีมาอุลีพี่ตัวเปลี่ยนเลยเปลี่ยนตัวแรกเดียวมาชิมังกุ้งก็ไม่น่ากูอันมาเหมือนเส้นสุชาเลยเด้ตัวมารู้อาลงมาอาสักการ์ อีมาอุลีพี่ตัวสก้าวไม่ยอมมาจีพี่มีจ่าตีเลยตัวมารู้ไม่ยอมเลยไม่ยอมเช่นเสียไม่นั่งมาแล้วก็มูลาโจทย์ตัวอันใดสิเนียจ้าไหม
တပိမဲ့လဲချီမန်းကွင်းဆွတ်ချလိုက်တဲ့အခါမင်းလောင်ကျွမ်းတလို့အသားများညှောနှံထွက်လျက်မင်းလောင်ရဲ့ရုပ်တယ်မှာလည်းတဖြည်းဖြည်းအသားတွေပဲ့ကျွေးကြကာကြောက်မက်ဖွယ်ရပြောင်းလဲသွားပါတယ်။အဲဒီနောက်တီးတင်းအော်ဟစ်ကအိမ်ပြန်ဘက်ထွက်ပြေးရင်အမောင်အတွင်းကိုတိုးဝင်ပြောက်ွယ်သွားပါတော့တယ်။နှစ်ချို့မကောင်းဆိုးဝါးကောင်ပဲ။တော်ယုံတယုံကောင်ဆိုရင်ဒီချီမန်းကွင်းမှာမီးလောင်ပြကြရမှာအခုတော့အေးမဦးလေးကတီးတိုးရေရွတ်ရင်တပ်ပြင်းမောကြီးချလိုက်တယ်။ထိုချိန်မှာပဲတလျှောက်လုံးငိမ့်တက်နေအေးမအားဘသူမှသတိမထားမိခြင်းနဲ့အတူအေးမဟာမျက်လုံးကြီးများပြုတ်ထွက်မတတ်ရှိလာခြင်းနဲ့အသားတွေတစက်စက်တုံလာလျက်ခနာကိုရိမ့်ထိုးလာကအနည်းဆုံးဖြစ်တဲ့ဦးလေးဖြစ်သူတန်ခုံဝင်ကလေပင်းကိုအယူတယောက်လိုကိုက်ဆွဲနေပါတော့တယ်။အသားစားတွေဖွာကနေဖွာကနေနေအောင်ကိုက်ဆွဲနေခြင်းနဲ့အတူသွေးများတချိန်ထိုးပန်းထွက်လျက်တဲ့အေးအင်းကြီးတန်တာပြုတ်နိုင်လျက်အေးမဦးလေးဖြစ်သူဟာရုန်းကန်ခြင်းများငြိမ့်သက်သွားတယ်။အေးမရုတ်တရက်ပြောင်းလဲသွားတဲ့အချိန်ကြီးကြောင့်သူမတို့၃ယောက်မှထိုးမြင်ကွင်းကိုငေးကြည့်လို့သာနေမိကြတယ်။အေးမကငြိမ့်သက်သွားပြီဖြစ်တဲ့ဦးလေးရဲ့လေပင်းကအသားတွေကိုလှုပ်ချလျက်ပြူထွက်မတတ်ကျင်းရဲ့မျိုးလုံးကြီးကလေးကလေးလှုပ်လျက်ပါးစပ်ကသွေးတွေကရံဖတ်တွေစိကြနေကသပင်တွေကဖိုးယိုဖိုင်းရဖြင့်ကြောက်မက်ဖွယ်ကောင်းတဲ့ပုံစံချင်းနဲ့သူမတို့သုံးယောက်ဖက်ကိုလှည့်လာတယ်။အေးမဘာကြောင့်တရေဝင်ပူးခြင်းခံလိုက်ရလဲဆိုတာသူမတို့မစင်စားကြအောင်ပဲဖြစ်နေတယ်။ယခုအဖြစ်ပြက်များမဖြစ်ပြက်မီတနိုင်ခန့်ကြကအေးမအင်းသာအရန်တက်ချင်နေရကြောင်းမိဖို့ကြောင့်ပေတကားပေါက်မှတဆင့်အင်းသာကိုလက်နဲ့ဓမီလေးတက်လက်နဲ့တယောက်ထဲထွန်လာခဲ့တယ်။ယခုလိုမှောင်မဲတဲ့ညတကောင်အချိန်မျိုးမှာတယောက်တည်းမို့သူမကြောက်လန့်တကြဓမ္မီဖြစ်ဟိုရီထိုးကြည့်နေမိတယ်။တကယ်ကဖြူနှင်းအချင်းရောက်တာအေးမသိပါရယ်။သူမကြောက်မန်းသိလို့တမင်မလိုက်ပဲအဲ့ချင်အောင်ဆောင်နေမှအေးမသိနေတယ်။အင်တာရင်းကိစ္စဝေစာရှင်းပြီးအိမ်ဘက်စီကိုရှောင်းလာတော့သူမသွားလန့်ရှိပိတ်ရနေသူတယောက်ကိုတွေ့ရကြောင်းအေးမရုတ်တရက်ထိတ်လန့်သွားပြီမဲ့လူပုံစံဝေစာများအရမင်းနောင်မန်းသိလိုက်မိကကြောက်စိတ်ပေါ်သွားတယ်။ဟေးမင်းနောင်နေခေါင်းမှုလို့ဆိုအခုတက်တာသွားပြီလားဒီမှာဘာလာလုပ်နေရလဲမင်းနောင်ကသူ့ကိုခွန်းတော့မပြန်ပါဘူးဟေးမင်းနောင်ငါပြောတော့ကြားရလားဟေးမင်းနောင်နေသွားကလန့်ခေါ်လိုက်တယ်ဟေးအန်အော်ထိတ်လန့်ကြောင်ရုံမှုများနဲ့အကြောင်တော်ကအော်တမ်းမင်းမထွက်နိုင်ပဲသူမလက်မှဓမီလေးရအောက်ကိုခွက်ခနဲပြုတ်ကျသွားခြင်းနဲ့အတူသူမမြင်လိုက်ရတဲ့မင်းနောင်ကသူမမသိတဲ့ဒစင်းတယောက်ဖြစ်သွားတယ်မင်းနောင်မဟုတ်ဘဲနဲ့ရုပ်ပြစင်ပြန်မျက်နှာနဲ့သွေးလင်းလင်းဟာဦးကောင်းထမမျက်နှာပြန်ပေါ်စိကြနေတာလူရုပ်ပင်မပြပြန်တော့ဘူးအေးမခြေထောက်နှစ်ချောင်းမှာမြေပြင်မှာလွတ်ထွက်သွားသလိုခန်းစားရခြင်းနဲ့အတူအသက်ရှူပါကြက်လာပြီးတံမာရဲ့လက်နှစ်ဖက်ကလည်းလေပင်းညက်ကအပေါ်မြှောက်ထားခြင်းပင်ဖြစ်ပါတယ်ခဏကြာအောက်မှာမှန်များကွဲကမီးလင်းနေတဲ့လက်နှိပ်ဓမီးရှိကိုလူတစ်ယောက်ပြုတ်ကျလာတယ်မျက်လုံးများပြိုးလျက်မချိမဆန့်ဝေဒနာခံစားရင်အသက်ပြောက်သွားတဲ့အေးမပင်ဖြစ်ပါတယ်ယခုအေးမဟာသူမတို့၃ယောက်အားသွေးပြက်ပွဲအကြီးနဲ့ကြည့်နေရင်မှသူမဘေးဘက်မှာရှိတဲ့ဇော်ကြီးတန်ခုံဝင်ကလုံးထွေးသွားတယ်။ဇော်ကြီးလည်းဘလုံးပထွေးအော်ဟစ်ရင်နှစ်ယောက်သားကျမ်းပြန်ပေါ်မှာလူးလိမ့်နေကြတယ်။အောင်းအောင်းဇော်ကြီးကိုအမြဲကလေးဟာအောင်းလည်းအခုမှတတိဝန်လာတူလို့အနည်းရှိမိဖို့ချောင်းအတွင်းကိုပြေးဝင်ကလက်နက်တွေတွေ့လို့တွေ့ညာလိုက်ရှာနေမိတယ်။ဇော်ကြီးမှအေးမရဲ့ကြောက်မက်ဖွယ်ရမျက်နှာကြီးကိုအနီးကပ်တွေ့နေရခြင်းကြောင့်ထိတ်လန့်ခြင်းနဲ့အတူအေးမလက်ချက်ပြေတကိုယ်လုံးကုတ်ဖယ်ထားတဲ့ဒဏ်ရာတွေရလေတကူလုံးနဲ့သွေးတန်တရရဲ့နဲ့အော်ဟစ်ရုံးကန်ရင်အားတစ်ချက်အလျှော့မှာအေးမကဇော်ကြီးလေပင်ကိုကိုက်ခဲရင်သွေးများနဲ့ပါလာတဲ့အသားစားတွေကိုအငမ်းမရဝါးစားနေတယ်။သူမလေးထိုးမြင်ကွင်းကိုကြည့်ကကြောင်ရုံထိတ်လန့်စွာအသားတစ်စက်စက်တုံရင်နောက်ဆုံးနောက်ဆုံးနဲ့ရှောင်နေတာကအိန္ဒယန်ကြောကုန်းလာထီမှရွှေ့စရာမရှိဘဲနဲ့ရက်တန်လိုက်တယ်။အောင်တယောက်ကလည်းအခုထိပေါ်မလာသေးဘူး။ဒီတခါသူမအလက်ရောက်တော့မယ်။အေးမကဇော်ကြီးအနားမှာခွာလိုက်ရင်သူမစီကိုတရွရွတုကန်လာတယ်။ဒီတခါတော့သူမတည်ပြီ။အေးမနေရောက်လာချိန်သူမကြောင်ရွံ့စွာမျက်လုံးမိတ်ချလိုက်တယ်။သူမရှိမှအော်ဟစ်တန်ကြောင့်သူမမျက်လုံးဖွင့်ကြည့်ချိန်ကြောင်မက်ဖွေရအေးမမျက်နှာကြီးကိုအရင်မြင်ရပြီးခဏကြာမှအေးမကဘိုင်းကနေသူမရှိကိုလဲကျသွားတယ်။ထိုအခါမှအေးမနောက်မှရှက်နေတဲ့အောင်းအောင်းကိုတွေ့လိုက်ရှာတယ်။လဲကျနေတဲ့အေးမကိုလှမ်းကြည့်လိုက်တယ်။ဦးကောင်းအတွက်မှသွေးများတပွက်ပွက်ထွက်ရင်လဲကျနေတဲ့အေးမခေါင်းမှရဲရင်တက်လက်ဆိုင်လျက်ရှိနေတယ်။အောင်းအောင်ခုတ်ချလိုက်ခြင်းပဲ။လာဖြူနဲ့ငါတို့တရအမြန်ဆုံးထွက်သွားရအောင်။အောင်းအောင်မှကြောင်ရွံ့စွာရှက်နေတဲ့သူမလက်ကိုလှမ်းဆွဲရင်အိမ်မထွက်ခွာရန်ခြေလမ်းပြနေစဉ်မထင်မှတ်တဲ့အဖြစ်ပြက်ဖြစ်ပြက်လာခဲ့တယ်။အောင်းအောင်လဲကျသွားခြင်းပဲ။လဲကျနေတဲ့အိမ်မကအောင်းအောင်ခြေထောက်ကိုလှမ်းဆွဲလိုက်ခြင်းပဲ။အောင်းကထားလို့မရတော့ဘူး။ဖြူနဲ့ရပြည့်ပြည့်မြမြန်ပြီးတော့အောင်းအောင်စကားကြောင့်သူမကြောင်လန့်တကြအိမ်မထွက်ရင်အမောင်ထဲမှာခြေဥတက်ရထွက်ပြေးလာမိခဲ့တယ်။
เองซีมาอ้างเย็นน้าเจ้าสาวออนไลน์เดทตั้งกูจ้าเลยยาละจ้าตัวมาปูวิโรอาเจงอาบีนี่มีเลยตั้งกูมุดกูก็เข้าใจกับตัวมาเลยจ้าตัวเร่ตัวมากงทายอันเลวตัวมาเชื่อมาฉันนี่เลยตัวเดียกูตัวไล่ชาวเร่ชอบเปลี่ยนเปลี่ยนเพียงเนี่ยไม่นานไหมตัวมาหน้ากูเปลี่ยนเลยเปลี่ยนเชื่อเรื่องผิวสีเอ๊ะตัวมาหน้ามาฉันนี่ตัวเลี้ยอีมาอ้างสาวจีอีมาอุลิโรกาชอบเปลี่ยนเปลี่ยนตัวแต่เยี่ยเปลี่ยตัวมาหน้ากันละจ้าเว ทุเรียนตัวมาแต่ชูมาว่าพี่ตัวเบ้เลยเป็นกูแต่มาเรื่องนั้นพักก้าเพียงเนี่ยเช่นขนาดใหญ่ตัวมาเลยเป็นยันในตัวเองก้าตะโกนมีหลังแต่ยามยามเพียสินิดเดไม่นานมันจะไปตัวมาตียาหรอมาละยังลงในเปล่าเวก้าแต่ชูมาว่าจะเอาแต่การนี้ไม่นานเปล่าสักการ์กูตัวมาตัวตรียาเลยสวยจูที่สวยจูอาจจะเก็บไว้สั่นละอะคุมาตรียามีตัวก้าเช่นในตัวแต่ก็อยู่แต่เมียนลูกยังไอ้การนี้ตัวมาทั่วจีบีมาเต็มเพียงไรเบ้ พ่อมีไอ้แก่จวนปลาล่าได้สวยจู๋ไอ้แก่จวนมาคักคักสวยทอยตัวมาเลยเป็นอาเนี่ยยังจู้จ้าหนิเลยไม่นอนเลยเป็นหัวคักแค่สวาสดชาลายไปมันมีอะไรตัวพี่เปียดหรือสไลพี่บอกอะไรไม่นอนเลยเป็นมาสวยจู๋สมัยตัวไอ้ข้ามาไม่นอนแต่ยังจะอีจะอาพี่มีบอกเลยเป๋อเห็นนี่จะเนี่ยจู้น้องมาไล่ลายเลยเลี้ยงมาเลยอ๋อนี่แต่ยังอยู่ยี่บอกกูรู้เลยนี่จ้าปลาล่าเลยขณะจ้ามารู้อ๋อนี่แต่หนูจะเรียนยิ่งแต่ตัวจ้าเลย อาจารย์อาลงหาคุณรอตัวมหาตลุปวันเช้านี้แต่ได้ใส่สวนในชินีบารีทุกพี่เปียบีเนี่ยเงี้ยจ้าแต่พี่ใส่ไทยนี่เด้ลุงเงี้ยจะสู้หาชาวยาเป่าอยากสกามยาเพียสุญญ์นี่บารีสุญญ์นี่เด็กกาลาตาสกามไว้หามีกูชินเนี่ยยิ่งแต่ตลุยิ่งแต่ตัวเลยอาลงยิ่งแต่ตัวอย่างเช่นกับพี่เปียลาเรกูนี่ฮะชมอลาเรยูปันเชนไม่มีผิวเลยเดียวพี่ตัวราจาลุงเงี้ยมีอาลงหาทุกเมื่อเลยมีกูมาเปล่าตัวไอ้ที่ชูนี่มีจ้าเลย โซเลียแล้วล่ะจีลากว่าเป็นไม่ใช่เลยมั้งเตียวอาจจะน้องรู้อีไม่ใช่ก็มาเลยเว้ยโซเลียลาบีได้ไหมจะขาดเลยเดียวได้สักการ์ดพี่นี่แต่เด็กดูรีเน่เลยมาปองเตียวตัวใหญ่เขาจะได้ปองเซนจ้าประตูมาเลยมาปองเซนจ้าเราพี่ว่าเลยเป็นมาเชื่อแค่เลยสวยจีจะคงเลยสวยทันทีเลยแต่จังตัวกูยังมาเกาตีลูกเขาจ้าละสักครู่มากาลาตาจะได้มาใส่เลยเป้แต่เราลาเรไม่เคยเกาหนี้เจนจ้า ในมิวสิกการจังเดียวจะบอกลุยสวยพี่นี่จ้าเลยที่เกลือมีทุ่มมิกลีหาพี่นี่เพียบีตัวมาจงด้วยแก่เรื่องยามยาวทุกการลาตาริตีมากะประตูว่ามาตัวมาโกเกาตีโลพี่สู้จามาหมอบพูดรถเทมีปาร์เรย์เปรย์แต่มีอาเช่น้อยอยู่ที่มาเลยจะมาเรื่องเช่นนี้สแลงก็มีอาสาวกุฏิเสบีตัวมาเพียบไปอะคุณลุงมีอาบีน่าเสนอตัวเลยจีซูมีอาจีจะมาเรื่องเช่น